တခုလုံးမှာကျွန်တော်အဖေအကြောင်းကိုစဉ်းစားပြီးတော့မှကျွန်တော်အဖေဆုံးသွားတော့ဆိုကျွန်တော်ဘာမှမရှိဘူးအိမ်မှာဘာမှစားဝတ်နေရတဲ့အရန်ခက်ခဲတယ်ကျွန်တော်ဆိုရင်အဲ့ဒီတတိယဆိုတဲ့ဆေးရုံမှာဝင်ထမ်းသူတို့ခိုင်းတဲ့အရာမှန်တကယ်ကျွန်တော်လုပ်ရတယ်တင်ကြုံပြီးတော့လုပ်ရတယ်အရန်ခက်ခဲပါတယ်အခုအမောင်တွေကလည်းကျောင်းတွေတက်နေတော့အိမ်မှာကျွန်တော်ဖေနဲ့ကျွန်တော်နဲ့ညီမလေးနဲ့ကျွန်တော်နေရတယ်စီခတ်တခါတွားရင်တိတ်နဲ့ချီကုန်တယ်ဝင်ရလည်းမရှိဘူးအရန်အောင်ကျွန်တော်ဘဝမှာတကယ်ခက်ခဲတဲ့အခြေအနေဖြစ်တယ်ကျွန်တော်ကိုယ်တန်းတစ်ခေါက်ဖြေပြီးတော့မှကျွန်တော်အရန်ခက်ခဲလို့ကျွန်တော်ကျောင်းနားလိုက်ရတယ်ဆိုတော့မှအဲ့ဒီကျွန်တော်အဖေရဲ့အုပ်ကုမှာကျွန်တော်တွားတော့မှအဲ့ဒီအရာကိုကျွန်တော်စဉ်းစားပြီးတော့ကျွန်တော်အရန်အဖေကိုတနာတယ်ပြီးတော့မှကိုယ့်ဘဝကိုလည်းနည်းနည်းအားငယ်ချင်တယ်လို့ဖြစ်လာတာဟိုကျွန်တော်အဖေကအခုချိန်မှာရှိလို့ကတော့သူဘယ်လောက်ထိကြော်နေမှာလဲကျွန်တော်စဉ်းစားတယ်ကျွန်တော်ပြောအရင်တနာပြီးတော့မှကျွန်တော်ကိုယ်တိုင်ကစားပြီးတော့မှငိုချင်လာတယ်ဒါပေမဲ့အဲ့မှာဖခင်ကကျွန်တော်အချင်းလေးပေါ်ပြီးကျွန်တော်စကားပြောတယ်ခုနဆိုလိုက်တဲ့ချင်းကျွန်တော်ရဲ့အရာဒီတစ်ချက်ကျွန်တော်ရင်တော့လည်းနားထောင်ပါတယ်ဒါပေမဲ့အဲ့လောက်ကြီးကျွန်တော်ဘာမှမခံစားဘူးဒါပေမဲ့အဲ့ဒီနေကြမှာအဲ့ဒီလမ်းမှာကျွန်တော်ဆိုင်ကလေးတွားနေနေအဲ့ဒီချင်းလေးအဖြစ်တော့ဖွင့်ပြီးတော့မှနားထောင်တယ်ဒီချင်းလေးပြတဲ့ကျွန်တော်စကားပြောတယ်ပြပါပြောလဲဆိုဒီချင်းလေးအတိုင်းပဲတဲ့စာသားတစ်ခုမှချင်ကမင်းဘဝအတွက်အရင်တိုက်မင်းဘဝနဲ့အရင်ထပ်တူပြီးတယ်အမှကျွန်တော်စာသားတစ်ခုချင်းစီတော့ပြန်ပြီးတော့နားထောင်တယ်အခုချင်းစီတိုင်းကျွန်တော်ရဲ့တက်တေခံချက်လို့ဖြစ်နေတယ်။ဘာလို့ဆိုတော့ကျွန်တော်ဘဝမှာအမောင်သူကြီးကျွန်တော်ဘဝရဲ့အခက်ခဲဆုံးသောအချိန်လို့ပြောရမယ့်အချိန်က2010ဆယ်လပိုင်းဒီလိုအချိန်ပဲဖြစ်တယ်။အဲ့မှာကျွန်တော်ပြီးဆုံးသွားတယ်။ဆုံးသွားတော့ကျွန်တော်ဘာလို့ဘာခံရမှမသိဘူး။ကြောင်းတက်ဖို့ကလည်းပတ်စံမရှိဘူး။ကြောင်းတက်လို့မရအောင်အလုပ်လုပ်နေရတယ်။ဒါပေမဲ့ကျွန်တော်ငယ်ကလေးအားစတော့ဖျားမှုတော့စောင်းချင်တယ်ဒါပေမဲ့အချိန်ကြီးကမပေးဘူးအဲ့မှာကျွန်တော်ဘာဆုံးဖြတ်လိုက်လဲဆိုတော့တစ်သက်လုံးဖျားမှုတော့လုံးဝမဆောင်ဘူးဖျားနဲ့ပတ်သက်တဲ့ရမှန်တယ်လုံးဝမလုပ်တော့ဘူးအချင်းလည်းမဆိုဖျားတစ်ချင်းလည်းမဆိုတော့ဘူးဘဝကိုချိန်တယ်လို့နေမယ်ချိန်တယ်လို့အသက်ရှင်မယ်ဘယ်သူဘာပြောဘယ်သူမှဝေးမဆိုင်ဘူးဆိုပြီးတော့ကျွန်တော်ဆုံးဖြတ်လိုက်တယ်ဖျားနဲ့ပတ်သက်တဲ့ရမှန်တယ်လုံးဝမလုပ်ဘူးကျွန်တော်ဆုံးဖြတ်တယ်ဆုံးဖြတ်ပြီးတော့မှကျွန်တော်ရတဲ့အလုပ်တွေအတကုံတင်းကျုံပြီးတော့ကျွန်တော်လုပ်တယ်တစ်စင်ပါလဲကျွန်တော်လုပ်ဘူးတယ်ကုံစင်းလဲရောက်တယ်ဝတ်စားလဲတဲတယ်အစုံပဲပြန်လဲသွားတယ်ဆိုတော့အမှထင်ရဆိုင်ပြီးတော့ကျွန်တော်ဘဝမှာနေခဲ့ချိန်မှာကျွန်တော်2010လောက်မှာအိန္ဒိယကိုသွားတယ်အိန္ဒိယပြည်မှာလည်းပဲဘာစကားမှလည်းမသိဘူးအမှ2နှစ်ကျော်လောက်အကန်စီးတယ်အကုန်ပဲကျွန်တော်လုပ်ရတယ်ဖျားနဲ့ပတ်သက်တဲ့မှန်တယ်များလုံးဝမလုပ်ဘူးဖျားเจ้าနဲ့မတက်ဘူးကြိုက်တယ်လို့နေခဲ့တယ်ဒါပေမဲ့ကျွန်တော်အဲ့ဒီချိန်မှာဖျားကျွန်တော်စကားပြောတာမင်းအဲ့လိုမျိုးနေတဲ့ချိန်မှာမင်းလေမင်းကငါ့ကိုတော့တတိမရပါဘူးဒါပေမဲ့မင်းကငါအမြဲတမ်းတတိရတယ်မင်းအနာမှာငါအမြဲတမ်းရှိနေလို့ဖျားကကျွန်တော်ပြောတာဖြစ်တယ်ကျွန်တော်ဘဝမှာအမောင်ဆုံးလို့ထင်တဲ့ချိန်ကျွန်တော်ဘဝမှာဘယ်သူမှအနာမှာခွန်အားပေးမဲ့တငယ်ချင်းတွေလည်းမရှိတော့တဲ့အချိန်မှာပြင်နေတယ်ဖျားကကျွန်တော်တူရှိတယ်ဆိုတော့ပြခဲ့တာမနေ့ကကျွန်တော်ဖွင့်ပြလိုက်တာဖြစ်တယ်အဲ့ဒီ2010ကနေစပြီးဒီနေ့ဒီချိန်ကြီးဖျားခင်ပဲဥဆောင်ပေးခဲ့တယ်လူရည်သူရှိပြောမယ်ဆိုကျွန်တော်ဘယ်လောက်ပဲဖျားကိုကြောက်ခိုင်းနေပါစေဖျားရဲ့ချစ်ချင်းမြတ်တာကကျွန်တော်ကိုဘယ်တော့မှကျွန်တော်ကိုလွတ်မထားဘဲနဲ့အခုချိန်ကြီးအဲ့ဒီချစ်ချင်းမြတ်တာနဲ့ပဲဆွဲခေါ်ပေးနေတော့ဖျားခင်ဖြစ်ပါတယ်ကျွန်တော်မနေ့ကငိုဖို့ဆုံးဖြစ်တယ်ဒါပေမဲ့ငိုလို့မရဘူးတင်ကြိုင်ကုန်ရောက်သွားတဲ့ခါမှာအဲ့မှာကျွန်တော်ဆူတောင်းလိုက်တယ်ကိုတို့ကိုကျေးဇူးတင်တယ်လို့ပြောချင်တယ်ကျေးဇူးတင်တယ်လို့ပြောတဲ့စကားလုံးလုံးဝမထွက်ဘဲနဲ့ဒီပါဇက်ကနေကျွန်တော်ပါထွက်လဲဆိုတော့ကိုတို့ကိုသိချစ်တယ်ကိုတို့ကိုသိချစ်တာပဲကိုတို့ကိုအယမ်းချစ်တယ်ဆိုစကားလုံးပဲထွက်တာဖြစ်တယ်အဲ့မှာကျွန်တော်နားမလည်နိုင်ဘူးကိုတို့ဘာဖြစ်လို့ဒီစကားတွေပဲထွက်နေရတယ်လို့ပြောတော့မင်းရဲ့အရာခတ်သိမင်းရဲ့ကိစ္စအားလုံးအတွက်ငါအမြဲတမ်းရှိတယ်ငါမင်းအတွက်မင်းအနာမှာမာမရက်တည်ပေးတာငါပဲဘယ်ချင်းဆိုမင်းနဲ့တူရှိတာငါပဲငါရဲ့ချစ်ချင်းမြတ်တာတွေကမင်းရဲ့အလုံးစုံအတွက်လုံလောက်တယ်လို့ပြောတယ်ကျွန်တော်ပြောတာဖြစ်တယ်အဲ့မှာကျွန်တော်အဲ့ဒီချိန်ကစပြီးဒီညချိပဲဒီမနေ့ချိပဲနေကြားလေးနဲ့ဖျောက်ကျွန်တော်အ
मेरे कुरो जिसम तिने कुरो चिल्लाइटा कुरो चिल्लाइटा कुरो यह चिल्ला बे ससे कलों में ठुटा चुनाव बोमा फिर यह काम में थे यह चीज़ या काम नो फिर की फिर थे यह चीज़ या काम नो फिर की फिर थे ये चीज़ में ताज़ाम ताली चुनाव बोम क्या होने लाया फिर थे बेतु बेवा का चुनाव को प्याऊं ले फुट तक तो नहीं बाज़े ऐडी या का प्याऊं ले सी ना चुनाव बोआ प्याऊं ले सी ना ये फिर ये चीज़ में तावे फिर थे बिलाव बे प्याऊं चुनाव जाओ खाई नहीं बाज़े ऐडी चीज़ में ताज़ चुनाव प्याऊं ले स्वे कॉपी रे बाम हो रे चुनाव ऐडी चीज़ में तागा वे चुनाव चीज़ पे रे बामा लैंसा मशीन चुनाव ऐडी चीज़ में तागा वे लैंसा फुल पे रे अनागम मशीन युपायो मशीन चुनाव बुआ को ऐडी चीज़ में तागा वे चुनाव स्वे कॉले काम तो अनागम काम तो युपायो पे रो क्या की चिपाए इकरी माँ चुनाव खूब प्यो नहीं दे प्यार की हाले वे अखू तीन चुनाव खूब पे नहीं दे प्यार की फिटे इकरी माँ चीज़ नहीं जाता याँ सीधा ये ते तमाले वे तो ये बुआ माँ बिलाव बे क्या चौनी बाज़े बिलाव बे ते अपने अठी चैने लोग चीनी बाज़े ऐडी चीज़ माँ पिने तीन दूषित हो प्यार की फिबारे तीको अयन चे तो प्यार की फिबारे तीको काउंटी पे चे तो प्यार की फिबारे हालेलुया सर्वियो चलो प्यार की को या हालेलुया yeah Hey, yeah. Hallelujah, hallelujah. Madan nay no dunya da swan zira, no le chame dunya, anaga bishi dunya, chichi me kane chini me du. Ching Josa gave it. Can't try to let low day. Santa Daro let me in there. Niama, don't be one low day, don't need love. Below bay, see why low man low. Below bay, Josa to no Mayaki. Pierre here to a muro that you know, celebrate much no so I need to catch him today. Do you go to eat 3 down to the Yaha? Lulene, this shop of it all catch him today. Dine di change no yet, Dina Pierre. Chichi में ताज़ाम तालीम चीज़े, दिए चीनी थी याँ लाने ना प्याय चिची में ताज़ाम तालीम चीज़े, पयाँ चुनौती बुआए, अजाया चीज़े, अजाया आलो चीज़े, Hallelujah, कुराम शीना, रोज़नो चीपू, कुराम
don't she love don't you know my people go on and open the good pain gave the tear and she go on she love don't you know my people go on she love don't you know my people No one then she to know about to know she to know Jesu tine, Chiwa Jigo Gaja Lozo Matuba Shido Jam, Morabo Jesu tine. Jana do Yausina and Gauji Ming Lapisero Ba, Atito, the Damiane, Yalebiro, Api Biro Ba, Chichimida Busanato, Yausina and Atito, Coronama Lava, Chichimida and Yalebiro PC Biro Ba, Chiwa Jigo Gaja Lozo, Coronewedo Yalebiro Seka Anadekama. Kedi Pashili Dot Yeshu Namago Bibule, Sudao Seka Anabai Papason of Yashi. Amen. Yausidai, Yashi, the dog, Tausibido, Telebiro by Yepirasi.